Siapa ini yang alam? Yang lawan lu kapan ke pos setelah hari? Tadi lecara lo dah, mana yang Rusia itu lecara ini yang apa yang ni? Tu dia lecara. Tu ada dia beri ni apa dia dia buat siwe sih dia jangan hulu, siwe kau dia jangan hulu. Tu apa? Video presentation tu dia lah. Lepas malu, kau itu lecara tu cina lo dah. Mana yang ini ni yang kau sih jangan hulu dah? Ane ni, ni siapa mama? Saya nak update solusi yang awal. Selebihu, paham tak? Nampaknya yang ini ni yang kau sih, dan kau sedang tunggu ni, nampak mana? Nampak siapa ni mah? Saya ni video, saya akan ni nak cuba ni. Nampaknya yang ini ni yang kau sih, lupa yang ni yang masuk video. Apa ada yang kau jadi tahu ni? แต่เป็นเนี่ยเนี่ยสุดท้ายเนี่ยแต่ตรงนี้แล้วนะซีซีเอ็นตรงนั้นเป็นไปเลยแต่เป็นเนี่ยเนี่ยเราอินเดียทุกที่ไปได้ยังยิ่งใหญ่ยิ่งสวยซีซีแต่ที่มาที่วิสวาลีอะพรีเนชั่นเอเซสเมนต์ของมันอยู่เดียวเราอะกูด่าดีพรีเนชั่นไอเอเซสเมนต์ก็ไปที่จะได้รู้ที่จะจับไปเลยแต่เป็นตรงนี้เนี่ยเราด่าที่มันใช้คาเทนเนี่ยตรงนั้นของมีสุริยาชีวาเลยแต่เป็นร้านเนี่ยเราด่าซีซีเอ็นเนี่ยซีซีเอ็นเนี่ยตรงนั้นของมีสุริยาชีวาเลยแต่
ပါတယ်။ဒါပေမဲ့ကျွန်တော်အနေနဲ့အင်ဂျင်နီယာပညာဆင်ဆက်မတဲ့သင်ကြားရေးလုပ်ငန်းကော်မတီဆိုပြီးတော့ရှိပါတယ်။ဒါပေမဲ့ခုနေ့နေနဲ့အင်ဂျင်နီယာပညာဆိုင်ရာကော်မတီများအဖွဲ့အစည်းများအောင်စစ်စစ်အသေးအပတ်ပြုရေးလုံငန်းကော်မတီဆိုပြီးရှိပါတယ်။ဒါပေမဲ့ရှင်နေနဲ့ကတော့လုံငန်းချက်အရာဖွဲ့စည်းတဲ့နဲ့အခြားလုံငန်းကော်မတီများဆိုပြီးတော့ရှိပါတယ်။အင်ဂျင်နီယာကောင်စီမှာအင်ဂျင်နီယာကောင်စီတွေအားလုံးပေါင်း60နဲ့ဖွဲ့စည်းထားတာဖြစ်ပါတယ်။ဒီလုံငန်းကော်မတီတစ်ခုစီမှာလည်းအနည်းဆုံးတော့14ယောက်နေနဲ့14ယောက်အများဆုံး15ယောက်နဲ့ဖွဲ့စည်းထားတာဖြစ်ပါတယ်။လက်ရှိအခြေအနေအရဆိုလို့ရှိရင်မြန်မာနိုင်ငံအင်ဂျင်နီယာကောင်စီဟာဒါဆောက်လုပ်ရေးဝန်ကြီးဌာနကပုံကယ်နေနဲ့ယူထားတဲ့ဝန်ကြီးဌာနတစ်ခုဖြစ်ပါတယ်။ဆောက်လုပ်ရေးဝန်ကြီးညာဆောက်လုပ်ရေးဝန်ကြီးဌာနအောက်မှာပဲတွဲပက်ရှိနေတဲ့ body တစ်ခုအနေနဲ့ဖြစ်ပါတယ်။တပူပြထားတဲ့ slide ကတော့ new grade များဖြစ်ပါတယ်။ new grade ရမှာဒါအစော accreditation နဲ့ assessment committee နဲ့ sign တဲ့ဟာကိုပဲ highlight လုပ်ပေးမှာဖြစ်ပါတယ်။အဲ့ဒါတော့အပိုင်း30မှာ engineer အထူးပြုပညာရေးဆိုင်ရာအရေးသွေးစီစစ်အသီးအမှတ်ပြုရေးလုပ်ငန်း committee အဲ့ဒီလုပ်ငန်း committee ရဲ့အမှုဆောင်အဖွဲ့ဟာဒီလုပ်ငန်း committee ကိုအလုံးအူဆောင်အဖွဲ့ဝင်တူအားဥက္ကဋ္ဌဖြစ်၎င်း15ဦးတည်းမပေါ်သောကောင်စီဝင်များအားအဖွဲ့ဝင်ဖြစ်၎င်းသမတ်တာဝန်ပေးမြတ်ဖွဲ့စည်းရမည်ဆိုတာပါပါတယ်အဲ့ဒီ new တွေနဲ့အဲ့ဒီ upgrade တွေနဲ့အညီပဲ6-4ယောက်ပါဝင်တဲ့လုပ်ငန်း committee ဖွဲ့ဦးလဲဖွဲ့စည်းထားပြီးသားဖြစ်ပါတယ်အဲ့ဒီလုပ်ငန်း committee ရဲ့တာဝန်များကတော့တစ်ပတ်တစ်ကောင်စီကအသိမဲ့ပြုသော engineer ဘွဲ့ဤပညာဘွဲ့နဲ့ဤပညာ diploma များကိုအားလျော်စွာထုတ်ပြန်ခြင်းဖြစ်ပါတယ်နောက်တစ်ချက်ကတော့ကောင်စီကအသိမဲ့ပြုထားသောဘွဲ့ diploma ရသူများလျှောက်ထားရန်လိုအပ်သောလုပ်ငန်းဆိုင်ရာအရေးချင်းများကိုတက်မှတ်ပေးခြင်းဆိုတာပါဝင်ပါတယ်လုပ်လုပ်ငန်းရဲ့လုပ်ထုံးဝင်ပြီးများအနေနဲ့ကတော့ဒီဘာသာရေးအင်ဂျင်နီယာကောင်စီဟာအင်ဂျင်နီယာအထူးပြုပညာရေးဆိုင်ရာအရေးသွေးတွေကိုစီစစ်အသိအမှတ်ပြုရေးလုပ်ငန်းကော်မတီရဲ့လုပ်ငန်းတာဝန်များဆောင်ရွက်နိုင်ရန်ဘူဝါဒနဲ့ညီတဲ့လုပ်ထုံးလုပ်ကြီးတွေရေးဆွဲရမယ်ဆိုပြီးတော့ဖော်ပြထားပါတယ်။လုပ်ထုံးလုပ်ကြီးများအနေနဲ့ကတော့ဒီဘာသာရေးအင်ဂျင်နီယာကောင်စီရဲ့အင်ဂျင်နီယာအထူးပြုပညာရေးဆိုင်ရာအရေးသွေးစီစစ်ရေးအသိအမှတ်ပြုရေးနဲ့ဆက်လင်းပြီးတော့ဘူဝါဒနဲ့လုပ်ထုံးလုပ်ငန်းလုပ်ကြီးများကိုဘူချမ်းရေးဆွဲပြီးအတည်ပြုရေးအတွက်ကောင်စီကိုတင်ပြပါတယ်။ဒါပေမဲ့နေနေရတော့ပညာရေးဆိုင်ရာရေသွေးစီစစ်အသိမှတ်ပြုရေးလက်ဆွဲပြုစုရေးဆွဲရေးနဲ့စီစဉ်ရေးအစီအစဉ်များကိုအသေးစိတ်ရေးဆွဲရဖြစ်ပါတယ်
တပတ်သုံးအနေနဲ့ကတော့ရေးသွေးစီစီအသေးမဲ့ပြည်ရဲ့အတွက်အစီအစဉ်ကိုအတည်ပြုချက်ရယူရေးလုံဆောင်ရဲ့အတွက်ဖြစ်ပေါ်လာတဲ့ကုန်ကြမ်းစိတ်များအားလုံးကိုသက်ဆိုင်ရာဤပညာတက်သူကောလိပ်အဖွဲ့အစည်းများကနေပြီးတော့တောင်းခံနိုင်ရန်အတွက်အရေးသွေးစီစီချင်းတပတ်ချက်ကိုထုတ်ပြန်ပေးရန်အင်ဂျင်နီယာပညာရေးဆိုင်ရာလုပ်ငန်းများအောင်အသိပ္ပံပြုရေးအတွက်အကဲပြက်အခွင့်အရေးကိုဖွဲ့စည်းတောင်းရင်ပေးရရန်ဖြစ်ပါတယ်။ဒီနေ့မှာဆိုလို့ရှိရင်ဒါရန်ကုန်ဒီပညာတက္ကသိုလ်ကနေ accreditation ကိုစတင်ပြီးတော့ပြုလုပ်ဖို့အတွက်ရှောင်ထားခဲ့တယ်။အဲဒါကြောင့်မို့အင်ဂျင်နီယာကောင်စီကနေပြီးတော့ပါဝင်တဲ့အင်ဂျင်နီယာကောင်စီဝင်တွေက accreditation နဲ့ assessment committee တွေပါဝင်တဲ့အဖွဲ့ဝင်တွေကတော့ရောက်ဆွေးနွေးခဲ့ပြီးဖြစ်ပါတယ်။အဲဒါကြောင့်မို့ကြားနေတဲ့ကုန်ကြမ်းစည်းတွေကိုလည်းဒါရန်ကုန်ဒီပညာတက္ကသိုလ်အဆိုသိပါတယ်တမေတာကိုတိန့်အစိတ်ပေါ့ဒါလည်းဒီနှစ်မှာတိန့်အစိတ်ဆိုပဲနောက်ကြလို့ရှိရင်လည်းဒါကုန်ကြမ်းစိတ်ကိုလိုက်ပြီးတော့ဒါပြောင်းလဲသွားဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့ဒီကြေးတွေကိုလက်မှတ်ဖို့လိုပါတယ်နောက်တစ်ခုကတော့ဒီဟာကိုလည်းအကဲပြက်အဖွဲ့အစည်းတွေဟာလည်းဒီကြောင်းအတွက်ဒီအဖွဲ့အစည်းဖြစ်ပေမဲ့နောက်ကြောင်းအတွက်ပါလေနောက်အဖွဲ့အစည်းဖြစ်တဲ့ကြောင်းမို့ဒါဟာလည်းအမြဲတမ်းပြောင်းလဲနေမယ့်ဟာဖြစ်ပါတယ်ဒီဘက်သုံးချက်ကတော့ဒါပေမဲ့အချက်ကဆိုလို့ရှိရင်တော့ဒါအကဲပြက်အဖွဲ့ဝင်များရဲ့အကဲပြက်ဖက်တဲ့ဒီအစီအခံစာတွေလက်ခံရရှိတွေးရှိချက်တွေကိုစစ်စေးသုံးသက်ချက်များကိုအခြေခံပြီးတော့အင်ဂျင်နီယာပညာရပ်ဆိုင်ရာလုပ်ငန်းနဲ့အစီအစဉ်အားအတိအမှတ်ပြုနိုင်ရေးအတွက်ဆုံးဖြတ်ရန်နဲ့အကယ်၍လိုအပ်ချက်များရှိလာပါလဲဆက်လက်ဆောင်ရွက်နိုင်ရေးအတွက်အကြောင်းကြားပေးရန်အတိအမှတ်ပြုကာလအားသတ်မှတ်ပေးရန်ဖြစ်ပါတယ်။ဒါပြောလို့ WiFi ပါဆိုလို့ရှိရင်ဒါရန်ကုန်ဒီပညာတက္ကသိုလ်ပါဆိုလို့ရှိရင်သူကဒါ provision sick ပဲဖြစ်သေးတယ်။သူ့အတွက်ကသူ့ရဲ့ product ထွက်မှာဟာကနောက်နှစ်နှစ်မှထွက်မှာမဟုတ်လို့သူ့ကိုနှစ်နှစ်တာအတွက်ကာလကိုအချိန်တစ်ခုယူလို့မှာဖြစ်ပါတယ်။ဒါပေမဲ့အနေနဲ့ကတော့ဒါအင်ဂျင်နီယာပညာရပ်ဆိုင်ရာလုပ်ငန်းအစီအစဉ်များပေါ်မှာအပြည့်အစုံကိစ္စနဲ့ပတ်သက်ပြီးတော့ရှင်းလင်းမှုမရှိခြင်း၊ဆောင်ရွက်ချက်များပေါ်ရှင်းလင်းမှုမရှိခြင်းနဲ့ပတ်သက်ပြီးတော့တင်ပြချက်များရှိပါကလည်းဒီကော်မတီကနေပြီးတော့ပဲလက်ခံဖြေရှင်းပေးရဖြစ်ပါတယ်။ဒါစစ်ဆေးခံအဖွဲ့ရှိပါတယ်၊စစ်ဆေးတဲ့အဖွဲ့ရှိပါတယ်။စစ်ဆေးတဲ့အဖွဲ့ကလာရောက်စစ်ဆေးပေးပေမဲ့စစ်ဆေးခံအဖွဲ့ရောက်နေပြီးတော့စစ်ဆေးခံအဖွဲ့ဘက်ကလည်းတစုံတရာရှင်းလင်းမှုရှိလို့ရှိရင်လည်းပြန်ပြီးတော့ complaint တက်လို့ရပါမယ်။နံပါတ်6အနေနဲ့ရတော့ဒါမြန်မာနိုင်ငံအင်ဂျင်နီယာကောင်စီအားကိုသားပြု၍အခြားနိုင်ငံများနှင့်အင်ဂျင်နီယာပညာရပ်ဆိုင်ရာသဘောတူညီချက်များတွင်ပါဝင်ဆောင်ရွက်နိုင်ရန်ဖြစ်ပါလေ။အင်ဂျင်နံပါတ်9အနေနဲ့အင်ဂျင်နီယာပညာရပ်ဆိုင်ရာနဲ့ပတ်သက်ပြီးတော့ရေးသွေးညှိနှိုင်းနိုင်ရေးအတွက်လိုအပ်တဲ့လုံဆောင်သင့်သည့်လုပ်ငန်းတွေကိုကောင်စီသို့လေ့လာပြပြရန်လည်းပါပါလေ။နံပါတ်၈အနေနဲ့ရတော့ဒါမှတ်ပုံတင်စီစဉ်ရေးလုပ်ငန်းကော်မတီမှပေးပို့လာမည့်နိုင်ငံများသောအင်ဂျင်နီယာများအတွက်၎င်းတို့တက်ရောက်ခဲ့သည့်တက္ကသိုလ်ကောလိပ်များကိုအစီအတန်းနဲ့ရေးသွေးစီစစ်ပြန်ကြားပေးရန်ဖြစ်ပါတယ်။ဒါတော့မူတာ RSC တွေကောဒါ PE တွေကောဒီမှာနိုင်ငံအတွက်လည်းဒါအင်ဂျင်နီယာတွေအတွက်လည်းပေးအပ်နေပါတယ်။အဲ့ဒီတိုင်းပဲအသာတူပဲနိုင်ငံများကနေပြီးတော့တက္ကသိုလ်တွေကနေဝယ်ရလာသူတွေဟာလည်းလာရောက်လျှောက်ထားတဲ့အခါမှာအဲ့ဒီဘွဲဟာဘယ်အစီအတန်းနဲ့ညီမျှလဲဆိုတာကိုလည်းဒါအကဲဖြတ်စီစစ်ပြန်ကြားပေးရမယ့်လုပ်ငန်းတာဝန်တစ်ခုလည်းပါဝင်ပါတယ်။ဒါပေမဲ့အနေနဲ့ရတော့ဒါမြန်မာနိုင်ငံအင်ဂျင်နီယာကောင်စီတို့ကော်မတီရဲ့လုံဆောင်ချက်များကိုလည်းအခါအားလျော်စွာပြင်ပြရန်ဖြစ်ပါတယ်။ဒါပေမဲ့အနေနဲ့လုပ်ငန်းကော်မတီဟာအချိန်နဲ့အချိန်ကာလအားလျော်စွာလိုအပ်သောစီစဉ်စည်းကမ်းများကိုညွှန်ကြားချက်များလုံဆောင်လုပ်ပြီးများနဲ့ကောင်စီကိုပြင်ပြနိုင်ရန်ဖြစ်ပါတယ်။ဒါမြန်မာနိုင်ငံအင်ဂျင်နီယာရင်းကောင်စီကထုတ်ပြန်ထားတဲ့ Engineering Education Accreditation Committee EEAC လို့အဓိကခေါ်ပါတယ်။အဲ့ဒီအဖွဲ့အစည်းကနေကိုင်ခဲ့တာ manual ဖြစ်ပါတယ်။နောက်ဆုံးပါချိန်နေတဲ့ဒါအော်တိုဘာလမှာတည်ဖြတ်ထားပြီးသားဖြစ်ပါတယ်။ဆက်ဆံမကြီးလို့လည်းဒါ website ကနေပြီးတော့ download လုပ်ချလို့လည်းရပါပြီ။ဒါ final version ဖြစ်ပါတယ်။အဲ့ဒါပထမဆုံးအနေနဲ့ကတော့ဒါအင်ဂျင်နီယာကောင်စီရဲ့ introduction လုပ်ပါတယ်။အင်ဂျင်နီယာကောင်စီကို introduction လုပ်ပြီးတဲ့နောက်ဒုတိယအနေနဲ့ဒုတိယ chapter အနေနဲ့ကတော့ဒါ EEAC ရဲ့လုပ်ငန်းသဘောတရားတွေကိုရှင်းလင်းပြပြထားတာဖြစ်ပါတယ်။ဒီချက်တရားလေးစောစောကတော့မြန်မာလိုပြောပြထားတဲ့အချက်တွေကိုပြန်လည်ပြီးတော့ဒါ English version နဲ့ပြန်ပြတာဖြစ်ပါတယ်။ဒီနေရာမှာဒါအင်ဂျင်နီယာကောင်စီကို MNC လို့ခေါ်ပါတယ် MEC မဟုတ်ပါဘူး ENG လို့လို့ပြောပြပါတယ် MNC လို့ခေါ်ပါတယ်ဒီတစ်ခုချင်းစီရဲ့အသေးစိတ်တွေကိုဒီလို day 11မှာဖြစ်ပါလိမ့်မယ် day 11မှာဟိုဒါဆရာကြီးဒေါက်တာချာလီတန်းကနေတစ်ခုချင်းစီရဲ့သတ်မှတ်ချက်တွေပြည့်ဝပြည့်စုံချက်တွေလောကမဲ့လုံထုံးလုံးကြီးတွေအားလုံးကိုဆရာကြီးကပဲဒီတေးရှင်းနေတော့မှာဖြစ်ပါလိမ့်
ဒီ devotion အနေနဲ့ကတော့ဟိုဒါဒီပညာတက္ကသိုလ်ရဲ့ဆရာဆရာမများနဲ့တော့ဓာတ်ရိုက်ဒါသက်ဆိုင်မှာဖြစ်ပါတယ်။အင်ဂျင်နီယာများနဲ့လည်းဓာတ်ရိုက်သက်ဆိုင်မှာဖြစ်ပါတယ်။အခုဒါမလက်ခါတော့ကဒီလိုတစ်ချင်းလုပ်တဲ့နေရာမှာဒါ necessity နဲ့ဟိုလိမ့်လုပ်ပြီးတော့လုပ်ရမယ့်အကြောင်းအရာတွေလည်းပါတော့တွေ့ရပါတယ်။တာဂရဆရာတို့ကလို့ဆိုလို့ရှိရင်လည်းဒါအဲ့တော့ဒီလေဘာကဖွင့်တဲ့ rule and regulation တိုင်းသွားမှာဖြစ်ပါတယ်။သူတို့ရဲ့ accreditation ကလည်းဒီအောက်ကဒါ fee နဲ့သွားမှာဖြစ်တဲ့ကြောင့်မလို့သူတို့မှလည်းအခြား A badge တွေဖွင့်စီခုရှိပါတယ်။အဲ့ဒီ A badge ကနေပြီးတော့သွားတဲ့လူဆုံးကုမ္ပဏီနဲ့ဆက်သွားမှာဖြစ်ပါတယ်။ဒီမှာနိုင်ငံအင်ဒိယကောင်စီဟာဒီ NSS တွေမှာပါတဲ့ level 3အထိ level 4အထိကို accreditation လုပ်ပြီးမှာဟုတ်တယ်ကွာ။ဒါပေမဲ့ဟိုဆရာတို့အနေနဲ့တော့ဒါဟိုအတွေ့အကြုံလေးရပါတယ်။ဒါ issue လည်းရနိုင်အောင်လို့ပါ။လေ့လာသွားလို့ရပါတယ်။အဲ့ဒီအကုန်လုံးကတော့ဒီလိုဆရာကြီးတရားချာလာတဲ့ခါကျလို့ရှိရင်ဒါကိုသူခန်းရင်းစီအတွက်ကိုသူဒီတေးပြောမှဖြစ်ပါတယ်။ဒီချေလို့လည်းပြောလို့ရှိရင်လည်းဒါဘာပြောဆရာကြီးရဲ့ဟို knowledge နဲ့ရှင်းမယ်ဆိုလို့ရှိရင်တော့ဒါချေလို့ကဘာမှမဟုတ်တဲ့လူတယောက်ဖြစ်ပါတယ်။အဲ့ဒါကြောင့်မလို့ဒါဆရာကြီးရဲ့ပြောတဲ့တိုင်းအာဘော်ကိုပဲဟိုနားထောင်စေချင်လို့အချက်တွေလည်း skip လုပ်ဖို့ပြပါသွားတဲ့ level 6တခုလုံးဟာဘာလို့ပြောထားသလဲဆိုလို့ရှိရင်ဒီကဲ accreditation လုပ်ချင်တဲ့တက္ကသိုလ်တခုဟာပထမဦးဆုံးအကောင်စီမှာလာရောက်ပြီးတော့ရှောက်ထားမှာဖြစ်ပါတယ်။ Engineer ကောင်စီအောက်သားမှာဒါ ESAC လို့ခေါ်တဲ့ဒါ accreditation နဲ့ assessment competency ကိုဒီကျောင်းမှာတော့ဒီတက္ကသိုလ်ဟာလာရောက်ပြီးတော့ accreditation လုပ်ပါလို့ခွင့်ပြုပါပေါ့။အဲ့လိုကျောင်းဆိုရပါမယ်။ကျောင်းဆိုတဲ့အခါမှာ Engineer ကောင်စီကနေပြီးတော့ဒါစာနဲ့ပြန်ကြားမှာ။ပြန်ကြားတဲ့အခါမှာပြန်ကြားခြင်းမတိုင်ခင်ကိုပဲဒီ Engineer ကောင်စီတွေကနေပြီးတော့ accreditationassessment committee member တွေပါဝင်တဲ့အဖွဲ့ဟာလာရောက်လျှောက်ထားတဲ့တက္ကသိုလ်ကိုတွားရောက်ပြီးတော့ဟိုအခြေအနေကိုလေ့လာစစ်ဆေးမှဖြစ်ပါတယ်စစ်ဆေးတာမဟုတ်ပါဘူးလေ့လာသုံးသပ်မှဖြစ်ပါတယ်လေ့လာသုံးသပ်ပြီးတော့မှဒီကျောင်းမှာ accreditation လုပ်ဖို့သိမသိဤဆိုတာကိုပြန်လည်ဆုံးအစီအမီတင်ခဲ့ခါလေးဒီဟာကိုပြန်လည်ဆုံးဖြတ်သွားမှဖြစ်ပါတယ်အဲ့ဒါမျိုးပထမဆုံးလျှောက်ထားပါမယ်လျှောက်ထားပြီးလို့ရှိရင်ဒီကော်မတီကနေပြီးတော့လာရောက်ပြီးတော့ဒါကို review လုပ်ပါမယ် review လုပ်ထိုင်ပြီးတဲ့အခါမှာဒီကနေပြီးတော့ဘယ်ဟိတ်ကနေဘယ်ရက်ကနေဘယ်နေ့အတွင်းမှာဖြစ်ရဲ့ academic year တွေကို best program တွေကို accreditation လုပ်ပါလို့ဆုံးဖြတ်ချက်ချပြီးဆိုလို့ရှိရင်တော့ဒါဟာ7 chapter 7ဖြစ်တဲ့ accreditation procedure ကိုစတင်လိုက်တာလေ့လာပါမယ် chapter 7ဟာအပေါ်က chapter 6ဟာဘာကြောင့်လုပ်ရလဲဘယ်လိုလုပ်ရမလဲဆိုတဲ့လုံခြုံရေးတွေကိုရှင်းလင်းထားတာဖြစ်ပြီးတော့ဒီအောက်က chapter 7ဟာတော့ accreditation လုပ်တဲ့အခါမှာသွားရမယ့် procedure ကိုသူတည်ပြောထားတာဖြစ်ပါတယ်final examination မတိုင်ခင်6လကြိုပြီးတော့ရှောက်ထားဖို့လိုအပ်ပါတယ်နောက်တစ်ချက်ကလည်း accreditation ကိုယူထားပြီးလို့ရှိရင်လည်းနောက်နေ့ accreditation ဆိုပြီးတော့ကိုပြန်လည်ပြီးတော့အများအား reply ပြန်လုပ်ရပါမယ် reapply ပြန်လုပ်ပေးရပါမယ်ဒီထဲမှာတော့ data scheduling of the physics တို့နောက်တစ်ခါ pre accreditation physics meeting နောက်တစ်ခါ accreditation physics ဆိုပြီးတော့ဒါတွေကြတော့တကယ်တမ်းကိုကြာကြောင်းလာနေပြီးတော့ procedure ကိုလိုက်လာမယ်အကုန်လုံးအစားဆုံးပြင်ထားမယ်ပြင်ထားပြီးတော့ ready ဖြစ်ပြီဆိုတဲ့အချိန်မှာ accreditation committee ကိုအလှမ်းပြီးအကြောင်းကြားပါမယ်အကြောင်းကြားတဲ့အခါမှာဒီဘက်ကစောစော committee ရဲ့လုံလုံကြီးတွေမှာပါဝင်တဲ့အတိုင်းပဲဒီတင့်တင့်မြောက်ပတ်တဲ့တင့်တော်တဲ့အဖွဲ့အစည်းတွေကိုဘယ်ဘာသာအတွက်ကတော့ဘယ်တွေပါဝင်တဲ့အဖွဲ့ဘယ်ဘာသာအတွက်ကတော့ဘယ်တွေပါဝင်တဲ့အဖွဲ့ဆိုပြီးတော့သုံးခုနဲ့မလဲပါဝင်တဲ့အဖွဲ့တွေကိုဖွဲ့စည်းပေးမှာဖြစ်ပါတယ်။အဲ့ဒီဖွဲ့စည်းပေးပြီးတဲ့အခါမှာသွားရောက်ပြီးတော့ visit တို့လူလုံးသုံးတာတော့သွားရောက်စစ်ဆေးတာကိုပြောတာဖြစ်ပါတယ်ကိုရောက် visit လုပ်ပြီးတဲ့အဖွဲ့အစည်းတွေဟာပြီးတဲ့အခါမှာ meeting ပြန်ထိုင်ပါတယ် meeting ပြန်ထိုင်ပြီးတဲ့အခါမှာသူကဒီပေးသင့်တယ်မပေးသင့်ဘူးဆိုတာကိုပြန်ပြီးတော့ report တင်ပါတယ် report တင်ပြီးတဲ့အဲ့ report တွေကိုစုဆောင်းပြီးတော့တစ်ခါပြန် committee ကနေ meeting ပြန်ထိုင်ပြီးတော့ဆုံးဖြတ်ချက်ကိုပြန်ချပေးရပါတယ်
အခုကကျွန်တော်ဒီမာနိုင်ငံသားတော့ဒါအင်ဂျင်နီယာကောင်စီရဲ့ accreditation committee EEAC ထားတာဟိုဘက်ကနေပြီးတော့ FIA အဖွဲ့အစည်းကနေပြီးတော့ဟိုလုံးဝလုံးထုံးလို့ဒီ authority အကုန်လုံးမပြရသေးတဲ့ကြောင့်မလို့ foreigner 200ကို FIA က foreigner 200ကိုကျွန်တော် overseas ကနေပြီးတော့ expat 200ကိုခေါ်ယူလာပါတယ်ခေါ်ယူပြီးတော့ဒီထဲမှာပဲကိုသူတို့က review အနေနဲ့ပါအစစ်ဆေးခံတဲ့ပုံစံတွေထဲမှာထည့်ထားပေးရပါတယ်စစ်ဆေးတဲ့ပုံစံတွေနဲ့ထည့်ထားပေးရပါတယ်assessment committee the accreditation assessment committee ကနေပြီးတော့ခြေရွတ်တာကိုရသင့်တယ်မရသင့်ဘူးဆိုတော့သူဖြစ်ချက်ပြီးတဲ့အခါမှာလည်းတကယ်ကိုဒါ PA ကိုခြေရွတ်ဆက်လက်ပြီးတော့တင်ပြသွားပါတယ် PA ကမှဆင်ဆင်းပြီးတဲ့အခါမှာဒီကြောင့်ဒီ accreditation ပေးပြီမပေးပြီဆိုတာကိုဆက်လက်ဆုံးဖြတ်သွားမှာဖြစ်ပါတယ်အဲ့ဒီအခါမှာနှစ်မျိုးရှိပါတယ်ဟိုရတဲ့အခါလေးရှိပါတယ်မရဘဲနဲ့တော့ပြန်ပြီးတော့ recommendation ပြန်ပေးတဲ့ဟာတွေကိုပြန်လိုက်ပြန်ရတဲ့အခြေအနေမျိုးလည်းရှိပါတယ်အခန်းရှင်းမှာတော့ဒါ qualifying requirement and accreditation criteria ဆိုပြီးတော့ဒီ accreditation တစ်ခုကိုလုပ်တော့မယ်ဆိုလို့ရှိရင်ဒီ၅ချက်ဟာကျောင်းလိုက်မှာရှိထားရမယ်ဆိုတဲ့အချက်ကိုပြောထားတာပါဒါကိုလည်းအသေးစိတ်တစ်ချက်ချင်းစီကိုဆရာကြီးနဲ့ဆရာကြီးရပဲနောက်နေ့တွေမှာရှင်းသွားမှာဖြစ်ပါတယ်ဒါကကျောင်းတွေမှာဒါဆောင်ရွက်နေကြတဲ့ ISO ဆိုတဲ့ဟာကတော့ဒီအောက်ဆုံးက accreditation ငါးဖြစ်တဲ့ဒါ quality management system ကိုစပြီးတော့ဒီဆောက်တာဖြစ်ပါတယ် accreditation ကိုသွားတော့မယ်ဆိုလို့ရှိရင်အဲ့ဒီအချက်၅ချက်စလုံးဟာပြည့်ထားပြီးသားဖြစ်ရမှာအဲ့ဒါမလို့ဒီ accreditation ကိုရှောက်ထားခြင်းနဲ့ accreditation လမ်းကြောင်းပေါ်ကိုသွားမယ်ဆိုရင်ဟာဒီ chapter 8ဟာတကယ်ကြီးကြပါလေ။အဲ့ဒီ guideline လာပြီးတော့ပြင်ဆင်ရမှာဖြစ်သွားတယ်။အဲ့ပထမဆုံးအနေနဲ့ရတော့ဒါ academic curriculum လေးကိုဒါအင်ဂျင်နီယာနဲ့အင်ဂျင်နီယာကောင်စီအောက်က accreditation ဒါ EEAC ရဲ့ guideline တိုင်းစတင်ပြင်ဆင်ဖို့လိုအပ်မယ်လို့ပြောထားတာပါ။အဲ့ဒီကမှပြောထားပါတယ်ဒါ minimum credit hour ဒီ 18 hour credit hour ရှိရမယ် maximum ကိုတော့ဖော်ပြထားခြင်းမရှိပါဘူး curriculum ရေးဆွဲတဲ့ခါမှာလည်း curriculum content တွေမှာဘယ်ချက်လက်တွေပါရမယ်ဆိုတာကိုလည်းဒီတေးဖော်ပြထားပါတယ်ဒါဆက်ဆက်မယ်လို့ဒါကိုလုပ်ချင်တယ်ဆိုလို့ရှိရင်လေဒီ engineer council ရဲ့ website မှာလည်း download လုပ်ထားလို့ရပါတယ်ဒါပြရွေးသူထုတ်ပြန်ထားလို့ download လုပ်ဖြစ်ပါတယ်ဒါမှမဟုတ်ခင်ဗျာလည်းဒီဟာကို soft copy လုပ်ချင်တယ်ဆိုလို့ရှိရင်လေဒီအတန်းပြီးလို့ရှိရင်ဆက်ဆက်ပြုလို့ရပါတယ်အဲ့ credit hour တစ်ချက်ချက်တွေဟာဒါသူ့ရဲ့သွားမဲ့ guideline ကိုလိုက်ပြီးတော့အမျိုးမျိုးပြောင်းလဲပါတယ်ဒါက Washington A course ဆိုရင်တစ်မျိုးသွားပါတယ် Sydney A course ဆိုရင်တစ်မျိုးသွားပါတယ် So at Cornell ကိုလိုက်တယ်ဆိုရင်တစ်မျိုးသွားပါတယ်အဲ့ဒါကြောင့်မလို့ဒါ core core ကိုပြင်ထားတယ်ဒါမဲ့ဒီ engineer council ကစမှတ်ထားတဲ့ guideline နဲ့လွဲနေလို့ရှိလို့ရှိရင်ဒီကအစ်စ်လောလောဆယ်စစ်စစ်နဲ့အဖွဲ့အစည်းဒီကနေလောလောဆယ်စစ်စစ်မှာဖြစ်ကြအောင်လို့ဒီ guideline လေးကိုပဲဒီဆရာတော့ဟိုလိုက်ပါလို့လိုက်လာပါလို့အချက်ပေးနေပါတယ်ဒါ curriculum ပြောထားပြီးတဲ့အခါမှာ curriculum ကိုလောက်ပါမယ် control ဟာတွေကို structure တွေကိုပြောထားပါတယ်နောက်တစ်ခုကတော့ student တွေကိုပြောထားပါတယ် student ဘက်ကဘာတွေလိုအပ်ချက်တွေရှိတယ်လဲဆိုတာဒီ 8.2 မှာပြောထားပါတယ် student ပြီးတဲ့အခါမှာ 8.3 မှာတော့ staff တွေကပြောထားပါတယ်အဲ staff တွေနေရာမှာနှစ်ခုလုံးပါပါတယ်အဲ့ဒါပါလဲဆိုလို့ရှိရင်ဒါ academic staff တွေက supporting staff တွေကနှစ်ခုလုံးနှစ်မျိုးစလုံးပါဝင်ပါတယ်နောက်တစ်ခုကတော့ facility ဖြစ်ပါတယ်အဲ့တော့ facility မှာလည်းဒါပြုပြင်ပြင်ဆင်ထားမယ့်ဟာတွေပါပါတယ်ဒါ laboratory ကိုလည်းကြည့်ပါတယ်နောက်တစ်ခါ library ကိုလည်းကြည့်ပါတယ်အဲ့ဒါတွေကအကုန်လုံးအဲ့ criteria တွေကိုသတ်မှတ်ထားတဲ့ဟာတွေပြည့်ဝပြည့်မြောက်ပြင်ဆင်ထားလို့လုပ်ပါတယ်နောက် campus ကိုလည်းကြည့်ပါတယ် 8.5 ကတော့ဒါ quality management system ပါဒါ ISO ရှိဖို့လိုလို့ပါတယ် ISO တစ်ခုစာမစာထားပြီးလို့လိုပါတယ်အဲဆိုမရှိသေးလို့ရှိရင်လည်းဒါသူစစ်ဆေးလို့ accreditation ကိုစတင်ရှောင်ထားလို့နေရာသေးတဲ့အခြေအနေဖြစ်ပါတယ်အဲ့ဒီမှာဒါ quality management system ဆိုတာဘာတွေလဲဆိုတာကိုအသေးစိတ်ခန့်မှန်းရှင်းလင်းထားတာဖြစ်ပါတယ်
ู้ดีกว่าเสียเสียมาลูกเสียเสียไปดูพี่มาเลยนะคงรู้หมดกันสำหรับพี่มาไว้ค่ะอินเดียน้องซีนี่เป็นตัดใจกูนะผมจะมาลูกมาลาเปียนพี่ดูพิสูจน์ทำไปไหมที่เช่นเดียวกันเราเลยมาลูกเปียนพี่ดูพิสูจน์ทำดูเชียงโอ้ปูพี่ดูเรื่องนี้ถูกกูไปเช็คกันดูนะที่เขาเขียนมาเลยเขาเลยชอบกูกันกูตัวนี้จ้าเลยอารมณ์ตัวนี้จ้าเลยวิธีการดิฉันเลยเป็นตัวมีแต่เพื่อนอะไรอะไรจำหมดเลยอินเดียนดิฉันเลยแล้วไม่ชอบคาเล่ต้องให้ดูเชียงไปว่าตามมาเลยอุปยายังเสียงดูว่าอุปยายังท่าผู้ใจชูเสียงดูเรื่องเดียวช่วยอุปยายังเกิดเจ้าชีไอเจ้าชีฮะอินเดียอยู่ที่ตาหางาปูเบลเรกูมาเลยเนี่ยมาอุปยายังฮะปูเบลแค่แค่ไปอะไรจำหมดอินเดียอยู่ไรเดี๋ยวต้องไปสู้ชีดูเชียงดิฉันท่าเลยจ้าอินเดียอยู่ไปพูดไปสั่งดิท่าไปสู้ดูเชียงกับเป็นงานเฮาเลยแต่ที่ดีเป็นงานเฮาอปลายดูเลยยากเลยเนี่ยมาอุปยายังเสียงดูดีมาพบเอาจ้าคุณมาหมดจ้าคือดิฉันเสียงมาเลยมาในงานกูสาราชุดเดียวจำหมดอะไรจำหมดที่คุณที่ฮะทุกที่เห็นค่ะ international language ของเราต้องอยู่ที่ด้านข้างเราเสียอีสานมาอยู่ด้วยมาว่าแต่ในเรื่องนายงานเราจะ accreditation document ที่ไป accreditation ต้องมี solution ของเชลูกาจงพิมพ์ document ในกลุ่มลูกนี้เสียท้ายามเลสุราโก้แต่ตีเลยพบจะทำอะไรที่ไปเราพูดว่าตรงกับ S A R O D J เช่นอะไร S A R O จาก Creation สามวันด้วยพูดมาตรงสามที่เรียกว่าเมฆที่บาร์เลย Set Assessment Report ที่บาร์เลยเราไอ้เทมามาบาร์ดีบาร์เมื่อสื่อเชียนจาก General Information ที่บาร์ยาวามีแล้วที่บาร์เราโปรแกรม Objective ที่บาร์ยาวามีดีเดชาวงที่คุณลงเมื่อสื่อเชียนจะมาจากจันทร์รู้จักรู้จักหาจากยี่จ้าอารมณ์ผู้ชิคุเตมาเลยตัวจะหาลีกุเตมาเลยตัวจะหาหาคุเตมาเลยสุดที่เราไอ้ทำดีก็คงรู้หมดอะไรมันเริ่มไหนมาบุ๊ปอะไรก็รู้ชิ้นรู้ชิ้นเลยจ้ะคงรู้ยากไปสุดละเลยตีจำมือชีบเอาแต่เช้าวันที่เราเรียนวันนู้นสุดรู้ชิ้นเลยที่ออฟเซบานี่เนี่ยมอที่ครูที่ชิ้นคอมที่อันนี้เนี่ยมอตัวจะใช้มาตัวเราเนี่ยตัวยาวดีละทับดีละเช็ดบาร์เลยจ้ะเราไม่รู้สุดรู้ชิ้นเราไม่รู้สุดรู้ชิ้นเลยทางไหนเนี่ยตัวดีละทับดีละเช็ดบาร์เลยแต่ตัวแต่ตัวนี้มาครูที่ชิ้นหาจะใช้ลงว่าชีเดโปรแกรมอารมณ์กับโปรแกรมสวัสดิ์รู้สึกว่าเราได้มีอะไรตัวขอรับเช็ดบาร์เลยโปรแกรมอารมณ์ว่านี่จะพยายามเทียบมาเลยค่ะสุดท้ายสุดละไม่ใช่จะมาเลยเอเชียมาไม่ใช่จะมาเลยเออที่ที่ละละต้องจากกูบอกการในคอนเฟอเรนซ์ที่เดือนสิงหาคมต้องมีสถานเช่าทาวาแต่พี่ลูกเชนเอาแต่ตัวกูบอกการในพิธีการในการโปรแกรมในคอนเฟอเรนซ์ที่เดือนสิงหาคมแทบไม่เช่าทาวาเวลาอาจารย์พี่จะมาเลยเราโปรแกรมออบเจกต์เชียร์มาไหมถ้าเราหูไอเอสูสานหาพิจารณาของมีการเราพิจารณาเพื่อมาเลยไหมแต่คงรู้ค่ะมีการคู่เจนซีด้วยหูตัวมาโปรแกรมคู่เจนซีด้วยไอที่ทำมาที่เขาบาดายคู่เจนซีด้วยหาโปรแกรมออบเจกต์เชียร์มาไหมตัวเรียนพิจารณาเลยถ้าโปรแกรมออบเจกต์เชียร์มาไหมน่าเกิดเป็นการกุลาดีชีนียาวาไหมนักข่าวแต่ student เชียร์ว่าไม่เอามาเลย solution student evaluation ในข่าวเลยที่เทปาที่เหตุการณ์การวิสาลตัวเป็น solution ของ evaluation ในกูซึ่งเซตเป็นเนี่ยก้าวถ้าวันดูเอามาเลยแต่นักจะใช้การสอบสวนเดี๋ยวทำดีกว่าไม่เอามาเลย solution แก้ไม่ได้ก็ตัด step ได้ก็หัวเว่ยตัวเองหาเลยมาเอาลีดามเลย solution ตัวเองสแตนดิ้งลีดามเลยตัวเองวิสเนสติ้งลีดามเลยตัวเองลูกกูก้าวลูกพี่ยามเลยสวยหาเลยตัวเองพาเลยมุ่งมั่นจะได้พูดหาเลยเป็นจะได้อุบัติเหตุพูดหาเลยเป็นเทรนนิ่งพูดหาเลยสักไอ้ที่หาเรียนเลยดูไอ้ที่มันจะไปที่เจ้าหน้าที่แบบบุญเบี้ยลงมือยาวว่าผู้เสียเสียมาเรียนเลยที่ sporting step กันยังไม่เจอเนี่ยเขียนมาเลย sporting step ที่เรียกว่าตัวดูไอ้ที่เป็นนั่นเองเนี่ยตัวที่แบบบุญสิบเดือนที่ยาวมาที่มาเลยแล้ว facility ว่า facility ยาวดำไปนะเดี๋ยวดูเชียร์ที่ organization ที่คุณเรียนได้ชี้ชี้ที่เกี่ยวกับเราเราบุกเข้ามาที่มาเลยมาพูดได้ดูเชียร์ที่แบบคุณตาเจ้าอย่างเราจะเรียนเสียอีสานมาด้วยแต่เนี่ยสุภาพสุดเลยใช่ไหมคนอยู่ในบ้านสิ่งเดียวอารมณ์ห่างคำว่าแม่งาสับสิใจเราไม่ใช่ครับที่บ้านเลยคำว่าแม่งาสปูนเนี่ยแม่งาสับคำว่าแม่งาสปูนเนี่ยเว้ยยังที่นี่ใช่เลยจำไม่ผิดบ้านเลยเออที่มาไลฟ์มีผู้ชี้บ้านเลยที่ไลฟ์มีตัวเราเหมือนเสียบ้านเลยที่ไลฟ์มีสาวเปล่าชี้ยาบ้านเลยเปล่าพาเช่นเดียวเปล่าชี้ยาบ้านเลยเป็นคนที่การตกปลาในสาวกับเป็นเอาชี้ยาบ้านเลยเป็นยังไงเป็นสาวจะเปล่าตัวที่เป็นร้องสาวกับเปล่าชี้ยาบ้านเลยสุดท้ายฮะยกที่ดีกว่าอยู่ที่สิ่งที่เราเข้ามาเลยเราเป็นแบบเช่นนี้มาพิมพ์มาเลยอะไรอย่างของเราแต่เสียอีสานไปอยู่สักสองเดือนรู้ไหมที่ในอินเดียเช่นนี้ก็รู้เรื่องราวยังไงที่ที่อยู่ในที่เจ้าหนี้มาชี้นี่เลยและชี้นี่เลยที่ชาเลมาตัวยังไงแต่เช่นนี้จะสิบเท่าไหร่
တော့ budget ဟာလေဒီကတော့အများကြီး facility ဟာ direct ကို budget နဲ့တက်ဆိုင်နေတာဖြစ်ပါလေအဲဒါကြောင့်မလို့ 100% က support by government ကတော့တကယ်လေးအခက်အခဲတွေကြုံအောင်မှာဖြစ်ပါလေအော်စာတင်ငယ်တွေကိုလည်းစစ်မယ်သူတို့တောက်ခါလာလို့ရှိရင်ဆော့တော့ပြောတဲ့ဟာမျိုး e-learning တွေကိုလည်းစစ်မယ်နောက်တစ်ခါသူတို့မှ internet တွေ assessment block ရှိတာလေ computer လုံးဝမော block လောက်ရှိတာလေအဲ့ဒါလေးအားလုံးဟာပါဒီ facility တွေမှာပါဝင်တာဖြစ်ပါလေနောက်တစ်ခုကတော့ data quality management system อ่ะအဲ့ဒါကြောင့်မလို့ဒါကိုတိစောက်ဖို့အတွက်ကတော့ဒါကိုကိုတိစောက်ထားလို့မရအောင်သူက evidence based ပါဘယ်အဖွဲ့ဆက်ထောက်ခံထားတာလဲမင်းတို့က quality management ရှိရဆိုတော့ဘယ်အဖွဲ့ဆီကမင်းတို့ကထောက်ခံချက်ရှိတယ်လေအဲ့ထောက်ခံချက်ကိုပြမှလာရပါတယ် evidence based ဖြစ်ပါတယ်အဲ့ဒါကြောင့်မလို့ဒါဒီ GMS အတွက်ဆိုလို့ရှိရင် ISO လက်မှတ်တစ်ခုဟာအနည်းဆုံးလိုအပ်ပါတယ်နောက်ပေါ်တော့အခြား relevant information တွေဖြစ်ပါတယ် supporting material and documentation တွေဖြစ်ပါတယ်တကယ်လို့ဒီအချက်တွေဟာမပြည့်စုံနေလို့ရှိရင်တော့ကျန်တဲ့ဟာတွေဘာတွေဟာကျန်တဲ့ကိုယ့်အတွက်ကအင်အားဖြစ်စေတဲ့ဒါ supporting document တွေဒါပြဖို့ဒါတွေလည်းစုဆောင်ထားဖို့လိုအပ်ပါတယ်ဒါနောက်ဆုံးပါလားဆယ်မိုင်းဒေါ်လာတနေဝင်လို့ဆိုရင်ဒါဟို widely ကိုသွားရောက်လို့စစ်ဆေးထားပြတာဖြစ်ပါတယ်တစ်ချိန်မှာပမာဥစွာအပွဲအတွက်စစ်ဆေးထားပြတာဖြစ်ပါတယ်ဒါနောက်ဆုံးသူကတော့ဆယ်မိုင်းကိုပြည့်စုံပေးဆက်ပေးကြပါတယ်အဲ့ဒါတော့ဆယ်မိုင်းကတော့သူကအဲ့ထက်မှာသွားရောက်ပြီးတော့ဟိုလည်းမလည်းပါလည်းပါခဲ့တဲ့လူတွေဖြစ်ပါတယ်ဒီကျတော့ဒါအပြင်ကတက်ကွန်ပျူတာဝင်မှမတယောက်နေခဲ့ပဲပြန်ပြီးတော့ဆုံးဖြတ်ချက်ပို့ထိုင်တဲ့ခါမှသာဒါဟိုပါဝင်ရတဲ့လူဖြစ်ပါတယ်အဲ့ကြောင့်မလို့ဘယ်တော့ဘယ်အောင်ကြည့်တယ်လဲဆိုလို့ရှိရင်ဟိုဒီခုဆယ်မိုင်းတဲမှာဟို RC ပြန်ယောက်ရှိတာလေ PE ပြန်ယောက်ရှိတာလေပြပါလေပထမ publication တွေရှိခဲ့တာလေဘယ်ဟာတွေကိုရောက်ခဲ့တယ်ဘယ်နိုင်ငံတွေကကြည့်နေတာလဲဘယ်နိုင်ငံတွေရောက်ခဲ့တာလဲအဲဆိုဆိုတော့ supporting documents ဆိုတော့ဟာအဲ့ဒါလေးအားလုံးတောင်းနေပါလေအဲ့ဒါဆရာဆရာမတွေအားလုံးလေဒါရောက်တဲ့နေရာမှာရက်နေပဲねဒီ credibility ကိုကတွားမယ်ဆိုလို့ရှိရင်ဒါကိုယ့်ရဲ့ကိုထိတ်ဆုံးရနေပြီးတော့ဒါပေါမောက်ခချုပ်တွေရနေစပြီးတော့ဒါနောက်ဆုံးကဟို supporting step တွေအထိကို quality ကိုမြင့်တင်ဖို့ရက်တွားရောက်တဲ့နေရာမှာရက်နေပဲねဆက်ပြီးတော့ရှိဖို့တွားနေကြဖို့လိုပါလေအဲ့ရတော့ student တွေအတွက်ပြောထားတာပါဒါ final year project တွေလည်းပြန်ပြောကြည့်ပါတယ်နောက်တစ်ခုကတော့ဒါ industrial training တွေကိုလွှတ်လိုက်တယ်လွှတ်လိုက်တဲ့အခါမှာ report ပြန်တက်လာတာနေပါတယ်သူတို့ရဲ့အိုက်စာအုပ်လေးတော့ပြေးလိုက်ကြတယ်အိုက်စာအုပ်မှာဟိုကတော့ဘယ်နေရာနေဘယ်နေဆင်းပါလဲဆိုပြီးတော့စီထူလာပါအဲ့ဒါမျိုးလည်းမရအောင်ဘယ်အထူးအရှိတယ်ဆိုလို့ရှိရင်သူတို့တယောက်ချင်းစီရဲ့ဘယ်နေမှာ day 1မှာသူဘာလို့လောက်ရတယ် day 2မှာဘာလို့လောက်ရတယ်သူဘယ်လောက်စစ်ခဲ့တယ်သူဘယ်နိုင်ကိုစစ်ခဲ့တယ်ဆိုတဲ့ဟာတွေလည်းအဲ့လို requirement တွေသိစေဖို့လည်းဆရာကြီးတို့ကခြံတန်းကနေပြီးတော့ပို့ချပေးမှာဖြစ်ပါတယ်ဒါကြေးရပြီလို့ရှိလို့ရှိရင်တော့ဒါ၅နှစ်ဒါ5 year cycle ပေါ့၅နှစ်မှာတော့ပြန်ပြီးတော့ review ပြန်လုပ်နေပါတယ်၅နှစ်အသက်ဝင်ပါတယ်၅နှစ်ပြည့်သွားလို့ရှိရင်တော့ပြန်ပြီးတော့ reapplication ပြန်ပေးရပါတယ်ဒါတွေအားလုံးကိုဒီခုပြုစုထားတဲ့အချက်လက်တွေကိုလို့ကိုအထီကိုဘယ်လောက်တရားနေပြန်ပြီးတော့ဒီကိုစုဆောင်ထားရလဲဆိုတော့ reference အနေနဲ့ပါဒါ CIA ရဲ့ guideline ကိုလည်းယူထားပါတယ်အဓိကကတော့ ICIE Taiwan မှာအရင်က close ဖြစ်ပါတယ်သူအနေနဲ့အများနဲ့သူတို့ဆရာတွေသွားပြီးတော့ဒါလေ့လာသင်ထားတာလေ့လာပြီးတော့ကိုပြုစုထားတာဖြစ်ပါတယ်နောက်တစ်ချက်ကတော့ဒါ Institute of Engineering Malaysia ဖြစ်ပါတယ်မေရှားလည်း accreditation နဲ့ quality မှာတော်တော်လေးကို strong ဖြစ်တာတွေ့ရပါတယ်အဲ့ဒီအားလည်းပြောယူထားပါတယ်နောက်တစ်ခုကတော့ Institute of Engineering Education Taiwan မှာဒါတရားတော်တော်များများဒီကိုအင်ဒီယာသိန်းကောင်ရောအင်ဒီယာကောင်စီကောင်ဆရာကြီးဆရာမကြီးတော်တော်များများမှာဒီ quality accreditation တွေ့ဆက်ဖြစ်တယ်အဲ့ဒီကြောင့်ဘာလို့လေ့လာတာဖြစ်ပါတယ်ဒါကြောင့်ကတော့ MBS ကပါ MBS ပါကဆရာကြီးဥက္ကဋ္ဌကြီးစာပြီးတော့ဒါ2000ခုနှစ်ခရီးကဒီ quality နဲ့ accreditation ဆိုတဲ့ကလုံးကိုစတင်ခဲ့တာဖြစ်ပါတယ်ဆရာကြီးဒေါက်တာချာလီတန်ကတော့ MNU ပါ quality တောင်းတဲ့ပုံမှာ2005ခုနှစ်ထဲကကိုစတင်ပြီးတော့ဆောင်ရွက်ခဲ့တာဖြစ်ပါတယ်အဲဒါကြောင့်ကဒီထဲမှာ citation နဲ့မှာ MNU ကိုလည်းထည့်သွင်းပြီးတော့ဖော်ပြထားတာဖြစ်ပါတယ်ဒီအရင်ကမှာတော့ဒါ definition တွေကိုပေါ်ပြထားတာဖြစ်ပါတယ်အစရိစာမယုံနေရတော့ဒါကိုအသေးစိတ်ဖတ်ချင်တယ်ဆိုလို့ရှိရင်တော့ဒါစောစောကတော့ပေါ်ပြထားတယ် chapter 8အဲ့ဒါဟာအရင်အရေးကြီးပါတယ်နောက်တစ်ခု chapter 9အရင်အရေးကြီးပါတယ်အဲ့ဒီနှစ်ခုကိုပိုင်ပိုင်နိုင်နိုင်နဲ့တကယ်ကို thoroughly ဖြစ်လို့ရှိရင် creation ရဲ့သွားမဲ့လမ်းကြောင်းပေါ်လာပါလိမ့်မယ်အဲ့ဒီတိုင်းလိုက်ပြီးတော့ follow လိုက်လို့ရပါမယ်
ခုဒါတော့ prediction အတွက်ကိုဒါအိန္ဒိယကောင်စီကိုဆောင်းဝါဆောင်းပါတင်ရမယ့်ဟာကိုပြောထားတာဖြစ်ပါတယ်ဒါ report တော့ဆောဆောတော့ prediction ခုပြီးပြီဆိုလို့ရှိရင်ကိုဒါသွားရောက်စစ်ဆေးရမယ်အဖွဲ့ကစစ်ဆေးပါတယ်စစ်ဆေးပြီးလို့ရှိရင်ကိုဒါ report တွေပြန်ပြီးတော့တင်ရပါတယ် onsite process တော့အဲ့ university ကိုသွားရောက်ပြီးတော့ဖွဲ့လိုက်စီလိုက်တော်မူတဲ့မြဲတဲ့အဖွဲ့တွေအတော့ရောက်ဆွေးနွေးရဖြစ်ပါတယ ပထမဆုံးဘူးရမှာကတော့တကယ်လို့ accreditation ကိုရှောက်လိုက်ပါမယ်။ရှောက်လိုက်တဲ့အခါမှာဘာလို့ရဘာလို့စရမယ်ဆိုရင် accreditation program အားဒါ accredited by the မြန်မာနိုင်ငံအင်ဂျင်နီယာကောင်စီအဲ့ဒီအောက်ကမှာ EAC ရဲ့ accreditation ကိုစရမှာဖြစ်ပါတယ်။အဲ့ဒီနေရာမှာဆရာကြီးတွေတရားရေးထားပါတယ်။ not by the fiat ကလည်းမဟုတ်ပါဘူး။ ebet ကလည်းမဟုတ်ပါဘူး။ washington aid court ကလည်းမဟုတ်ပါဘူး။ so aid court ကလည်းမဟုတ်ပါဘူး။အပြင်ရလည်းစရမယ်ဆိုရင်မြန်မာနိုင်ငံအင်ဂျင်နီယာကောင်စီအောက်က EAC ရ accreditation ကိုစရမှာဖြစ်ပါတယ်။ဒီမှာလည်းအင်ဂျင်နီယာကောင်စီအောက်ကမှ EEAC ကိုဖွဲ့စည်းကိုအလုံးစုံဒါရီကော်ပိုရိတ်ဖြစ်ပြီးဒါကိုလက်ခံနိုင်ပြီဆိုတဲ့နေ့မှာဒီကအခုသူပေးထားတဲ့ accreditation ဖြစ်တဲ့ university တွေအလုံးဟာလည်းအလုံးနဲ့ညီလို level 2ဒါအပြန်အလှန်အသိပ္ပတ်ပြုတဲ့ပြုမှုကိုရမှာဖြစ်ပါတယ်ဆက်ပေါ်ပြထားတာတွေကတော့ဒါဒီမှာလည်းအင်ဂျင်နီယာကောင်စီ AAEAC ရဲ့ဒါပြည်လုံငန်းတဲ့ policy တွေဖြစ်ပါတယ်ဘာ accreditation ကို onsite visit သွားတဲ့အခါမှာနံပါတ်1ကဘာမပါဘူးလဲဆိုလို့ရှိရင်အဲ့ဒီတက်ကတိုနဲ့ပတ်သက်တဲ့ဘယ်သူမှမပါဝင်ရအောင်စစ်ဆေးတဲ့အခွင့်အရေးမှာစစ်ဆေးကံအခွင့်အရေးပတ်သက်တဲ့လူကမှမပါတဲ့ကြောင့်လို့တချို့ဆိုလို့ရှိရင်လည်းဒီအပြင်ကနေ representative professor အနေနဲ့ခေါ်ထားတဲ့ဆရာကြီးဆရာမကြီးတွေဟာပြန်စစ်ဆေးတဲ့လူတွေမှာပါတဲ့ကြောင့်လို့ကျောင်းမကနေပြီးတော့နှုတ်ဖက်ပေးရတာရှိပါတယ်အဲ့လိုမျိုးတွေတွေ့ပါတယ်နောက်တစ်ချက်ကတော့ဒါစစ်ဆေးတဲ့အခွင့်အရေးနဲ့ပေါ့နော်ဒီစစ်ဆေးကံနဲ့ဟာအဲ့ဒီမှာဆိုသွားစစ်နေတဲ့အချိန်မှာဆိုလို့ရှိရင်အဲ့ဒီကတိုက်တဲ့ဒီလိုတော့တော့အောင်အဲ့ဒီကြားလေးနေရပါတယ်ဘလောက်ပဲဒီ university ကနေကျမတို့ကို accommodation ကိုလုပ်ပေးပါမယ်တောင်းဝင်ယူရမယ် transportation ကိုတောင်းဝင်ယူရမယ်လို့လည်းမလုပ်ရပါဘူးအဲ့ဒါလည်းပါလေဆိုရင်လုံးဝကိုဒီကြားအနေနဲ့ပဲပြရမယ်လို့ကြားမလို့အဲ့ဒီထဲမှာ meeting မှာအဲ့ဒီမှာပထိုင်းမှုရှိပါဘူးအကုန်လုံး report တွေဆက်လာပြီးလို့ရှိရင်ကိုတတ်မှတ်ထားတဲ့နေရာအပြင်ကနေရာတစ်ခုမှာပဲသွားရောက်ပြီးတော့အဲ့ location တစ်ခုမှာစုစည်းရပါတယ်စုဆောင်ရပါတယ်အဲ့ဒီမှာ meeting တွေပြန်ထားရပါတယ်အဲ့ဒီမှာဆုံးဖြတ်ချက်တွေပြန်ချရပါတယ်အဲ့ဒါ EAC ရနေပြီးတော့ဒီ2015ခုနှစ်အတွင်းမှာဆောင်ရွက်ထားတဲ့ဆောင်ရွက်ချက်တွေကိုပြထားတာမို့လို့ဒါဆရာကြီးဆက်မိုက်လို့နဲ့ဒီ accreditation နဲ့ညောင်းနေတော့ state of website ပါဘူပြန်ထားရတဲ့အရာတော့ဒါ EAC ကနေဆောင်ရွက်ခဲ့တဲ့လှုပ်ရှားမှုဖြစ်ပါတယ်ဒါတော့ဟိုဒီတစ်ပေါ့နော်2015ခုနှစ်နှစ်ကုန်အထိကိုဒါသတ်မှတ်ထားတဲ့ fees ဖြစ်ပါတယ်ဒါလျှောက်ထားမယ်ဆိုလို့ရှိရင် registration fees က2,000ကျွဲပရိုဂရမ်တစ်ခုကိုတသိန်းငယ်ပဲစပြီးတော့တွေ့ရပါမယ်
ဒါခရစ်လို့ရှိရင်ဆိုလို့ရှိရင်ဒါနှစ်သိမ်းပြရပါမယ်ဒါသူ့ရဲ့လိုအပ်ချက်တွေအကုန်လုံးကိုဒါရေးထားတာပါနောက်ဆုံးဒါတစ်ခုအားလုံးပေါင်းလိုက်လို့ရှိလို့ရှိရင်ဒါ program တစ်ခုအတွက်ပုံကြစီဖြစ်ပါတယ်ဒါလည်းဒီနေ့2015ခုနှစ်ကအကုန်လုံးပါပါဒါ thousand of the this year ဖြစ်ပေတာအကျုံးဝင်တဲ့ဟာဖြစ်ပါတယ်နောက်နှစ်မှာဒါနောက်နှစ်ရဲ့ဈေးနဲ့နောက်နှစ်ဈေးဖြစ်လာတယ်ပါအဲ့တော့တကယ်လို့ပေါ့နိုင်ငံပြင်ပကလာဖွင့်ထားတဲ့ public အကြောင်းတွေပဲဖြစ်ဖြစ် public ကတက္ကသိုလ်တွေပဲဖြစ်ဖြစ်တက္ကသိုလ်တော့မရှိသေးပါဘူးဒါရေဟိုအပြင်ပနေပေါ့နိုင်ငံတကာကလာဖွင့်ထားတဲ့တက္ကသိုလ်တွေရတယ်တကယ်လို့ဒါကဟိုဒီမှာနိုင်ငံအင်ဂျင်နီယာကစီကပေးတဲ့ accreditation ကိုလိုချင်နေဆိုလို့ရှိရင်ရောက်ထားခဲ့ထားပါဆိုရမယ် registration fee တွေပါဒီပါလိမဲဒါအင်ဂျင်နီယာဒီမနက်ကအင်ဂျင်နီယာကောင်းစီရဲ့ဒီအောက်တာပေါ့နော်ဒါဒီမနက်အဲဒီရေးသွေးရဲ့အမခတ်ချက်ပေးတဲ့ DAC ရဲ့လုံဆောင်ချက်တွေဒါသူ့ရဲ့ဆောင်ရွက်နေတဲ့အချက်တွေလုံထုံးလုံးပြီးတဲ့အားလုံးကိုဖော်ပြထားတာဖြစ်ပါတယ်အဲဒီ presentation တွေကိုဒီပါပဲရပ်ဖွင့်ပြပါဒီခေတ်မှာပါဝင်တယ်တကယ်စောစောပြောတဲ့ဟာဒါ chapter 8လို့ဟောမျိုး chapter 9လို့ဟောမျိုး chapter 7လို့ဟောပြီး apply ဆောက်ပြီးလောက်ပါလေဆိုတော့ဒါဆရာကြီးချတဲ့ဒီကွာလာရပြီးတော့ presentation လုပ်ထိုင်တဲ့အချိန်မှာ very detail ကိုပြပါလိမ့်မယ်ဒါဒီဆရာတော့ brief introduction ကိုပေးတာမို့လို့ဒီလောက်လည်းပဲဒါဟိုအဲ့လိုခြေတက်ပဲလို့ပြောလိုက်ပါတယ်တကယ်လို့ဒါကိုပဲ hack copy လုပ်ခြင်းလဲဆိုလို့ရှိရင်တော့လေဒါအခုဒါ38မိနစ်အထိတော့ရှိပါတယ်ထုတ်ပြီးကိုဘောဒီကိုကဟိုကိုစီစစ်တဲ့ကိုဒါ photocopy လေးပြုစစ်ခဲ့ပါတယ်အဲ့ဒါမလို့ခြေပါဘူးဒါ soft copy ပေးပါဆိုလို့ရှိရင်လေဟိုကျမစတက်လေးရှိပါတယ်။လာပြီးလို့ရှိရင်ယူလို့ရပါတယ်နော်။အားလုံးကျေးဇူးတင်ပါတယ်။ဒါတော့တရားဝင်နေရတော့ဒါဟိုပြန်ပါရတော့သူကဟိုနိုင်ငံတကာမှာသွားပြီးတော့ accreditation နဲ့ပတ်သက်ပြီးတော့ live လေးလာထားတဲ့ option ပါဖြစ်ပါတယ်။ဒါတောက်ဆုံးကိုသူဒါ Taiwan ကိုသွားပြီးတော့လေးလာထားတယ်။သူများတွေဘယ်လိုဖြစ်တယ်လဲ။ဒါတော့ fee ကပါသွားတယ်။ fee က fee ကအဖွဲ့စီကဘယ်လိုလုပ်ဆောင်ပေးတယ်လဲဟာလေးတွေကိုဆက်ပါပြတော့ပြင်ဝင်ရနေပြီးတော့အတွေ့အကြုံတွေပြန်လည်ဝင်ပြပေးဖို့ဖိတ်ခေါ်ပါတယ်။